ရင်နှောင်းထဲကရေကြီးနေကြပဲဒါမှဒီတစ်ကြိမ်ကတော့အရန်ဆိုးသွားတဲ့ရေကြီးမှုပေါ့နော်တမိသားစုချင်းတည်းရဲ့ဝန်ထဲမှုခံစားလို့ရပါတယ်ဆိုတော့ကျွန်တော်အိမ်တောင်းလူချင်းမှလူနိုင်နေမယ်ပေါ့နော်ဒါမှလက်ရှိကျွန်တော်တောင်းနိုင်တဲ့အချိန်မှာစိတ်အိမ်ဖြစ်ဖြစ်အဆက်အိမ်20ဖြစ်ဖြစ်အဆင်ပြေသွားကျင်စင်နဲ့စိတ်နဲ့သွားရလူနိုင်ခဲ့တာပါပဲကိုသားညီတို့ကိုသူထူးဇန်တို့မအင်းမြတ်သူတို့အထက်ထထွန်းတို့အဆရှိတဲ့ပြပေါ့နော်နိမညာရှင်တော်များပါပါမှာနော်ကျွန်တော်ပဲခိုးလေးပြကန်ကလေးပြကန်ရှေ့ရအိမ်ကကျွန်တော်အိမ်ပါပဲလေးပြကန်သားလို့ပဲပြောမှာပေါ့နော်ဟုတ်ရှိခဲ့တာပေါ့ငငယ်လေးကဒီမှာပဲနေခဲ့တာဆိုတော့လေဟောအဖွားနဲ့နေခဲ့တာဟုတ်လူဆိုတော့ကိုမျိုးကိုချစ်ကြပဲလေဆိုတော့အချိန်တန်လို့ရှိရင်တော့ပကိုးမှာတော့ပြန်ပြီးတော့ခြံလေးအိမ်လေးဝယ်ပြီးတော့အဖေနဲ့မရအောင်အမနေဖို့လို့ပြောပါတယ်အဲ့တော့လည်းကျွန်တော်စူးစမ်းနေပါတယ်ဟုတ်အများနဲ့ကျွန်တော်ပကိုးမှာပွဲတက်တို့ရှူတင်တို့ဆိုလို့ရှိရင်ကျွန်တော်ဈေးလျှော်ပြီးယူလေးရှိရယ်ဘာလို့ဆိုတော့ကျွန်တော်မျိုးဖြစ်နေလို့လေဆိုတော့ကျွန်တော်ပကိုးမျိုးမှာစိုင်ပွင့်တာတို့ opening တို့တခုခုလောက်တာဆိုလို့ရှိရင်ကျွန်တော် invitation လောက်လို့ရှိရင်ကျွန်တော်အနေနဲ့မိတ်ဆွေဆိုလို့ရှိရင်လည်း free ကူညီလေးရှိရယ်မရင်းနှီးရတဲ့ဆိုလို့ရှိရင်လည်းကျွန်တော်ဈေးကိုအတက်နိုင်ဆုံးထားပြီးတော့တော်ရောက်ကူညီလေးရှိပါဆိုတော့ပကိုးမှာရှိရဲ့လူတွေအနေနဲ့ကျွန်တော်အချိန်မီွေး invitation လုပ်လို့ရပါပဲကျွန်တော်အားလုံးတက်တဲ့တော့ပတ်မှုကူညီပေးပါမယ်လို့ဟုတ်ပကိုးရေဘေးကကျွန်တော်မြို့လေကျွန်တော်မြို့ဆိုတော့ကျွန်တော်ချက်ချင်းမတော်နိုင်ချက်ချင်းမတော်နိုင်ဆိုချက်ချင်းကားတွေဝင်လို့များအနေထားလေးရှိရဲ့ဆိုတော့ကတော့အဲ့အချိန်မှာကျွန်တော်ဆန်ကြောင်မိသက်ကကိုနေသူတွေကို9သိန်းနောက်ထပ်ပကိုးမှာရှိရဲ့လူမှုကူညီရေးအသင်းကို9သိန်းကျွန်တော်10သိန်းပါဝင်ကူညီခဲ့တယ်ပြီးတော့ကျွန်တော်မနေ့ကတော့လူကိုယ်တိုင်တော်ရောက်ပြီးတော့ဟိုလေနဲ့သွားရောက်တဲ့နေရာဒီသွားရောက်ပြီးတော့အစားတောက်တွေအဓိကလူလမ်းပြခဲ့ပါကြောက်ပါဝင်တဲ့အမှုပညာရှင်တွေကတော့အများကြီးပါဝင်ပါတယ်အဲဆိုရက်ကကြတော့အာကိုသားညီတို့ကိုသူထူးဇန်တို့မအင်းမြတ်သူတို့အာထက်ထထွန်းတို့အာစားရှိတဲ့ပြည့်ပေါ့နော်အမှုပညာရှင်တော်များပါဝင်ပါတယ်ဟုတ်ကျွန်တော်ကသွားကူညီတာက percentage နဲ့ရမယ်တွက်မယ်ဆိုလို့ရှိရင်အရင်တော့မထီရောက်ပေမဲ့သွားရောက်ပြီးတော့လူလမ်းတဲ့အခါမှာတွေ့ရတဲ့စိတ်အိမ်ဆိုစိတ်အိမ်လှူခဲ့တဲ့အတွက်ကြောင့်မို့လို့စိတ်အိမ်တို့အဆင်ပြေပါဗောနော်ကျွန်တော်အိမ်တောင်းလူချင်းမှလူနိုင်နေမယ်ဗောနော်ဒါမဲ့လက်ရှိကျွန်တော်တောင်းနိုင်တဲ့အချိန်မှာစိတ်အိမ်ဖြစ်ဖြစ်အဆက်အိမ်20ဖြစ်ဖြစ်အဆင်ပြေသွားကျင်စင်နဲ့စိတ်နဲ့သွားရောက်လူနိုင်ခဲ့တာပါပဲအရင်နှောင်းထဲကရေကြီးနေကြပဲဒါမဲ့ဒီတစ်ကြိမ်ကတော့အရန်ဆိုးသွားတဲ့ရေကြီးမှုဗောနော်ဆိုတော့အာတမိသားစုချင်းတည်းရဲ့ဝန်ထဲမှုခံစားလို့ရပါတယ်ဆိုတော့တက်တဲ့တော့အခုဝိုင်းဝန်းကူညီပံ့ပိုးမိနေလူတိုင်းကိုလည်းကျေးဇူးတင်တယ်အခုအဆင်မပြေဖြစ်နေတဲ့လူအားလုံးလည်းအဆင်ပြေသွားမှာပါလို့စုမွန်စကားအတောင်းပွဲရောင်းလွယ်ပြီးတော့ဘာမှတော့မတက်နိုင်ဘူးဒါမှမဟုတ်ကျွန်တော်တက်နိုင်တဲ့တော့လန်လန်းပြီးတော့ကူညီပေးနေပါတယ်လို့ပြောချင်ပါခင်ဗျာဟုတ်ရာမနေတော့ပါအမျိုးတွေအရောအများကြီးပါဟုတ်အာကျွန်တော်ရဲ့လုံခဲ့တဲ့9နှစ်ကပိုပြီးချောတဲ့ရုပ်ကြည့်ချင်းအဲ့ဒီကားလေးကိုအားပေးပါလို့ပြောချင်ပါတယ်ကျွန်တော်ရဲ့ပထမဦးဆုံးကင်မရာရှေ့ကိုစရောက်တဲ့ကားပေါ့နော်ဘာမှမလုပ်တတ်သေးဘူးဒါပေမဲ့လုပ်တတ်တဲ့လောက်တော့စူးစမ်းခဲ့တဲ့အတွက်ကြောင့်မလို့ကောင်းတဲ့ကားတကားဖြစ်မယ်လို့မျှော်လင့်ပါတယ်ဟုတ်တင်းကျွတ်မှာလူကြီးမိဘအစမျိုးအားလုံးပဲချမ်းသာချမ်းသာကြပါစေဒီတက်ပို့ပြီးလူကြီးရဲ့အသက်ရှည်ပြီးတော့ချမ်းသာပျော်ရွှင်တဲ့ဘဝပိုင်ဆိုင်နိုင်ကြပါစေလူငယ်အနေနဲ့လည်းတွားရောက်ပြီးကတော့တဲ့အခါမှာမုတ်ဖို့များများရပါစေမှန်ကန်တဲ့နန်းတွဲကြိုက်ပါစေလို့ကျွန်တော်ဒီနေ့နေပြီးစုမကောင်တောင်းပေးလိုက်ပါတယ်ခင်ဗျာအဲကျွန်တော်လောလောဆယ်ကတော့ဟိုအစီအစဉ်တော့မရှိသေးဘူးခင်ဗျာကျွန်တော်ရှူတင်မှာပဲရှိမှာပါတရင်ကြော့ရဲလို့တော့ထွေထွတ်တူမရှိပါခင်ဗျာဟုတ်